Mocking View, ကြီးစင်နာမခင်ကျိုးဘာလဲရမခင်ကျိုးရဲ့အောင်မြင်တာတွေချီးမြှင့်တာတွေကြော်ကြားတာတွေအခုနေကျုံဘေးမှာနေပြီးတဖြည်းဖြည်းရှိနေမှာပေါ့ဘယ်တက်ပင်စိမ့်လုံးလည်းမမတူရဲ့ထနောင်းမြင့်ဖြူဖြူရဲ့အရေးစိမ့်မှာမခင်ကျိုးကျွန်တော်လည်းကိုရဲတွေ့ပါချစ်တယ်ဆိုတာလက်ချင်းတွဲပြီးရည်ရွယ်ချက်မရှိပဲလမ်းလျှောက်ချင်းတစ်မျိုးပဲလို့ကြားပေါ်ရဲ့ကြည်စမ်းမခင်ပြိုးကော်လာကိုရီလာမြလာလှောက်ရှားလိုက်တာနဲ့လောကကိုအသက်ရှူတစ်ခဏရဲ့သွားစေနိုင်တဲ့လက်ချောင်းဖြူဖြူတော်တော်ကလေးတွေဒီလက်ချောင်းကလေးတွေလှောက်ရှားရင်ကိုင်းညို့ကော့ပြန်တဲ့လက်နဲ့ဆက်လိုက်တဲ့ကြံရည်ကိုကျွန်တော်မျက်လုံးထဲမှာတိမ့်ထရည်တည်လာအောင်ပင်လေတာတရိုးမှာရွှေမိုးတွေညို့ပြီးမခင်ပြိုးမိုးရမယ်မထင်မိပါလို့တပတ်ကလေးမပါပါနဲ့ကျွန်တော်ယူနေမှာမိုးခိုးလို့ရပါတယ်မိုးတွေတဲလိုက်တာမိုးရတဲ့နေ့ကိုတတိရလိုက်တာစုတ်ချရံရွေးတဲ့တဖိဆိုင်ကလေးရဲ့တစက်မိတ်ဆုံးကနေရာကြီးလေးတစ်စက်လက်နေတယ်။မိုးစက်မိုးဝင်ကလကာကိုဖြတ်လာတဲ့နေရောင်ကြီးဟာမခင်ပြိုပြုံးလာနေတိတ်ကြတာပဲ။ကျွန်တော်အနားမှာတဆာမိတ်တွေဝိုင်းဝိုင်းနေနေလိုက်ကြတာ။ဘာဆိုင်တာမှတ်လို့လို့မခင်ပြိုကတော့ပြောလိုက်မယ်။အဲ့ဒီအခါမှာမခင်ပြိုကိုတရေရတယ်ဘာမှတော့မဆိုင်ဘူးလေစောစောအောင်